အတ္တလူသားကိုရစ်ပူတော်ခြင်းခင်ဖုံးညက်ကြွေငါနှလုံးသားကိုကြူအားဖတ်ပြီး1500ယူသွားတဲ့မင်းအခုတော့928ကိုအမတော်ကြီးပေးပြီးပြန်ခေါ်ခိုင်းနေပြန်ပြီကံကြမ္မာနတ်ဆိုးကြီးကကြားဖြတ်အစိုးရဖွဲ့ပြီးနှလုံးသားစစ်တူရင်ပြိုင်ပွဲမှာအနိုင်အရှုံးကိုခုံရုံးတင်ပြီးတော့လက်မှတ်ထိုးခိုင်းလိုက်တယ်အသေးနှလုံးမိတ်တူမဲဘုံတွေကြားကပွင့်ကျလာတဲ့ဆွဲတော်ရက်ကိုလှမ်းကောက်ပြီးမင်းအကြောင်းရေးထားတဲ့ငါရဲ့နေ့စဉ်မှတ်တမ်းထဲမှာညှပ်ပြီးတော့အုပ်ထားလိုက်တယ်ခင်ဖုံးညက်ကြွေရေပြောရအောင်မဲ့ခင်ဖုံးညက်ကြွေရေအမျိုးသားရေးရှေ့တန်းမတင်တဲ့ဒီမိုကရေစီနိုင်ငံဆိုတာမရှိပါဘူးကွာကိုစီယိုကိုပြန်ချိုးနေတဲ့နွားကြံတွေကိုကြားဝင်ဆွဲမှအပေါက်နဲ့လားလို့မမေးလိုက်ပါနဲ့အိုးဖတိတ်တွေဈေးကြီးတဲ့ခေတ်မှာခေါင်မိုးမလုံလို့ရေဆိုတာကိုလွတ်တော်ကိုပဲပုံမချလိုက်ပါနဲ့ခင်ဖုံးညက်ကြွေရေဟိုးတညကအရှိအလဲပိုင်းအရေးကိုငါတွေးပြီးခေါင်းကြီးသွားခဲ့တယ်ငါးသာမြင်ပြီးငများကြိတ်မမြင်ဘူးတဲ့နိုင်ငံတချို့မိโกမိုင်းတွေအောက်မှာပြအလိမ့်လိမ့်တက်ပြီးအမှောင်ကဘာတစ်ဖက်ချမ်းကငိုကြွေးနေရတဲ့လူမမယ်ကလေးတွေကိုရိုးတော်ကိုသဲမသိနိုင်ကြတဲ့အဖိုးအဖွားတွေအရွယ်မရောက်ပဲတနတ်တွေကင်နေရတဲ့ကလေးတွေအလိုမတူပဲစစ်တလင်းနဲ့ပေါက်ဖက်နေရတဲ့လူငယ်တွေစစ်တနတ်တန်တွေကြားမှာအပြိုရည်ပြတ်သွားကြတဲ့လုံမာလေးတွေရဲ့မျက်ရည်စတွေကကမ္ဘာစစ်တလင်းကြီးရဲ့ရေစီးကြောင်းထဲမှာမျောပါရင်တတရကမ္ဘာစစ်တွေမလာဖို့အတွက်စစ်နဲ့ဖျားကိုလူသားတယောက်နဲ့ငါရစ်ပူဇော်လိုက်တယ်ခင်ဖုံးညက်ကြွေရေမောင်သိန်းနိုင်လက်ဖက်ရည်